ဆိုင်ခွန်လေးစားအဲ့တဲ့ရခိုင်ပြူရခိုင်စားဒီအလုံးတာလီစောပါရခိုင်လူမျိုးဒီအိုးကန်ကမာကိုကိုလာနဲ့ဖန်တီးနိုင်ဖို့လူမျိုးခါတိုင်းတစ်ပါးသာဒီကျွန်ပူမအောက်ကလဲမလောက်နိုင်ဖို့တော့ကျွန်တော်ရခိုင်မျိုးသားအဖွဲ့ချုပ် ULA ရခိုင်တမ်တော်အေကနေပြီးရရာခိတလင်းဆိုင်ကိုရှာမဲ့ပြီးလုံငယ်ဆိုင်ကြီးအဆောင်ဆုံးကိုကျွန်တော်ကိုစားဆောင်လို့ရှိနေပါတယ်ควาวะมุโซจอกนะมันบ่ทุริงควาซานะบ่อ่าใช่ครับอือคือซะตมัยยิซะพอมอบีพายซะปูโดปะปูโดปะลานาชาบุไคลานาชาบุไคลานาชาบุไคไลลานาชาเกอซาฮิบุโซลานามชาเกอานุสิกบาลาบุโซI'm gonna go to the bathroom.